မောင်မျိုးသားရေးပညာရေးကော်မတီလက်အောက်ရှိမောင်မျိုးသားကျောင်းတွေကိုလာမယ့်ဇွန်လတရက်မှစတင်ကဖွင့်လှစ်သွားမယ်လို့သိရပါတယ်။ပြီးခဲ့တဲ့မေလ23ရက်မှစတင်ကမေလကောင်အထိကျောင်းအလက်ခံပေးနေကြောင်းနဲ့လာမယ့်ဇွန်လတရက်မှစတင်ကမောင်မျိုးသားကျောင်းများဖွင့်လှစ်သွားမှာဖြစ်ကြောင်းမောင်မျိုးသားပညာရေးကော်မတီဝင်တဦးဖြစ်သူမင်းအောင်စီကပြောကြားပါတယ်။ မောင်မျိုးသားကျောင်းနေပြန်ခွင့်တော့မယ်ဆိုတော့အခက်ခဲနေတဲ့ကကျောင်းဆရာဆရာမမတည်ငြိမ်မှုပေါ့လေမတည်ငြိမ်မှုဆိုတာကလည်းလားစာကိုမျက်မျက်မပေးနိုင်တဲ့အခါကျတော့အလုံနာသွားတာအလုံပြောင်းသွားတာတွေလည်းရှိပါတယ်ဒါကလည်းနှစ်တိုင်းကြုံတွေ့နေကြအခက်ခဲတွေပါပဲစံနာကတော့အခက်ခဲကြီးကြီးမားမားတော့တိတ်မရှိပါဘူးလို့ပြောကြပါတယ်။ မုံမျိုးသားပညာရေးကော်မတီလအောက်မှာရှိတဲ့မူလာတန်းနဲ့မူလွန်ကျောင်းကတရာတစ်ဆယ်သုံးကျောင်းအလယ်တန်းကျောင်းဆယ်ရှစ်ကျောင်းနဲ့အထက်တန်းကျောင်းသုံးကျောင်းစုစုပေါင်း133ကျောင်းဖွင့်လှစ်သွားမှာဖြစ်ကြောင်း၎င်းအပြင်ရေမြို့နယ်လမိုင်းမြို့မှာဖွင့်လှစ်ထားတဲ့မုံမျိုးသားအလယ်တန်းကျောင်းအားတွဲဖက်အထက်တန်းကျောင်းအနေနဲ့ဖွင့်လျက်စီစဉ်ထားကြောင်းနဲ့အဆင်ပြေပါကအထက်တန်းကျောင်းအဆင့်အထိကိုတိုးမ
ဒီရှိပြီးခရင်ပြည်နယ်နဲ့အနေနာရီတိုင်းဒေသကြီးအတွင်းမှာရှိတဲ့မွန်တိုင်းရင်သားအများပြားနေထိုင်တဲ့ဒေသများမှာလည်းမွန်မျိုးသားကြောင့်များဖွင့်လှစ်ထားကြောင်းနဲ့ရခိုင်စီမြာယာမွန်မျိုးသားကြောင့်များတွင်ဆရာဆရာမခုနှစ်ရာခန့်ရှိပြီးကျောင်းသားကျောင်းသူအကြီးအကျယ်မှာတောင်းတုံးနောက်ခန့်ရှိကြောင်းသိရပါတယ်။